မင်္ဂလာပါခင်ဗျာ2022ခုနှစ်ဧပြီလ6ရက်နေ့အတွက်မိုးလေဝသနှင့်ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နာရီအတွင်းကဖြစ်ပေါ်ခဲ့တဲ့နေ့ပူချိန်အခြေအနေများမှာကချင်ပြည်နယ်မှာဧပြီလရဲ့ပုံမှန်မှုချိန်အောက်3ဒီဂရီဆယ်စီယံနဲ့ရှမ်းပြည်နယ်ရှိပိုင်းနဲ့တနင်္သာရီတိုင်းတာကြီးတို့မှာဧပြီလရဲ့ပုံမှန်မှုချိန်တို့အောက်1ဒီဂရီဆယ်စီယံရောင်းနေခဲ့ပြီ။ချင်းပြည်နယ်မှာဧပြီလရဲ့ပုံမှန်မှုချိန်ထက်3ဒီဂရီဆယ်စီယံနဲ့မွန်ပြည်နယ်မှာဧပြီလရဲ့ပုံမှန်မှုချိန်ထက်1ဒီဂရီဆယ်စီယံပိုခဲ့ကကြံတန်းရည်သာကြီးနဲ့ပြည်နယ်တို့မှာဧပြီလရဲ့ပုံမှန်မှုချိန်ခန့်သာရှိခဲ့ပါတယ်။မြို့လိုက်ထူကြတဲ့နေ့ပူချိန်များမှာကံကောမြို့နယ်ဖားဆောင်မြို့တို့မှာ42ဒီဂရီဆယ်စီယံစီတို့ဖြစ်ကြပါတယ်။မှတ်သားဖွယ်ရာမိုးအေဒီများမှာကော့တောင်းမြို့မှာ3.63လက်မှာမိုင်းဆက်မြို့မှာ3.35လက်မှာမချမ်းဘောမြို့မှာ3.32လက်မှာဥတာဝမြို့မှာ3.23လက်မှာနဲ့မိုင်းရမ်းမြို့မှာ3.16လက်မှာတို့တိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လဲတနအိခွဲချင်းမိုးလေဝသဂျိုလူမှာဖမ်းဝင်ရရှိတဲ့ပုံရမင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့နောက်လေပိုင်းတို့မှာတည်ရနေငယ်ဖြစ်နေပြီ။ကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အော်တို့မှာတည်ရတင့်တင့်မှာတည်ထူထက်နေပါတယ်။မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတည်ရင်တင့်တင့်မှာအသိထူထက်နေပြီ။ကြံဒေသတွေမှာတည်ရင်နှဲငယ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရမြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာလေပြင်းအားယုံနေနေပါတယ်။အခုဆက်လက်ပြီးမင်္ဂလာပင်လယ်ော်အခြေအနေများကိုတင်ပြပါမယ်။မင်္ဂလာပင်လယ်ော်အခြေအနေကတော့မင်္ဂလာပင်လယ်ော်မြောက်ပိုင်းနဲ့အနောက်လေပိုင်းတို့မှာတည်ရင်နှဲငယ်ဖြစ်ထွန်းနေပြီ။ကပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်အော်တို့မှာတည်ရင်တင့်တင့်မှာအသိထူထက်နေပါဗျ။မြန်မာပင်လယ်ပြင်မှာလှိုင်းနှဲငယ်မှာလှိုင်းတင့်တင့်ရှိပါမယ်။လှိုင်းမြင့်မှာမြန်မာကမ်းရိုးတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘီမှ၈ဘီခန့်ရှိနိုင်ပါတယ်။မနှက်ပြန်တဲ့အထိခံမှန်းချက်များအနေနဲ့ကတော့ချမ်းပြည်နယ်ရှိပိုင်းမှာနေရာစိတ်စိတ်ကချင်ပြည်နယ်နဲ့တနင်္သာရီတိုင်းဒါကြီးတို့မှာနေရာကျကျနဲ့သခိုင်းဒါကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးချက်ပြည်နယ်မြောက်ပိုင်းတောင်ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာပြီးသခိုင်ဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာတည်ရတင့်တင့်ဖြစ်ထွန်းပါမယ်အခုဆက်လက်ပြီးမနှက်ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
နေပြည်တော်နဲ့ဤတဝိုင်တို့မနှက်ပြန်တဲ့နေ့အထိမိုးလေဝသအခြေအနေခံမှန်းချက်မှာတည်ရတင့်တင့်ဖြစ်တော်မှာမယ်အမြင့်ဆုံးပူချိန်မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်နဲ့အနိမ့်ဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတဝိုင်တို့မနှက်ပြန်တဲ့နေ့အထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်အမြင့်ဆုံးပူချိန်မှာ38ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်နဲ့အနိမ့်ဆုံးပူချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတဝိုင်တို့မနှက်ပြန်တဲ့နေ့အထိမိုးလေဝသအခြေအနေခံမှန်းချက်မှာတည်ရတင့်တင့်ဖြစ်တော်မှာမယ်အမြင့်ဆုံးပူချိန်မှာ40ဒီဂရီဆယ်စီယပ်104ဒီဂရီဖာရင်ဟိုက်နဲ့အနိမ့်ဆုံးပူချိန်မှာ28ဒီဂရီဆယ်စီယပ်87ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နှစ်ရက်အတွက်ခံမှန်းချက်အနေနဲ့ကတော့စကိုင်းဒါကြီးထပ်ပိုင်းပဲခူးတိုင်းဒါကြီးရန်ကုန်တိုင်းဒါကြီးအေယာဝတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျဲကျဲမိုးထစ်ချုံရွာနိုင်ပါတယ်။မင်္ဂလာပင်လယ်ော်အချိန်နေ့ဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုင်းထွာကြများရာမင်္ဂလာပင်လယ်ော်ရှေ့တောင်ပိုင်းနဲ့ရင်းနဲ့ဆက်စပ်လျက်ရှိတဲ့ကပ်ပလီပင်လယ်ပြင်တောင်ပိုင်းတို့မှာနောက်48နာရီတွင်လေပြင်းရဲနဲ့ရေဝန်တစ်ခုဖြစ်ပေါ်နိုင်တယ်လို့ခန့်မှန်းရပါတယ်။အခုနေ့မြခဲ့တာကတော့ဒီကနေ့မိုးလယ်2နာရီချိန်ထုတ်ပြန်တယ်မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းမာချမ်းသာကြပါစေခင်ဗျာ